ရွေးကောက်ဝယ်ညှင်းပွားမှုများဖြစ်ခြင်းရမှာပြည်ထောင်စုရွေးကောက်ဝယ်ကော်မရှင်အနေနဲ့ဥပဒေလုံထုံးလုံးဤတိုင်းမဆုံးဖြတ်ပဲပါတီတွေရဲ့မူဝါဒတွေကိုလိုက်ပြီးဆုံးဖြတ်ထားတွေပြုလုပ်မယ်ဆိုရင်ငွေများမဲနိုင်ဖြစ်သွားနိုင်လို့2020ရွေးကောက်ပွဲတရားမျှတမှုအတွက်စိတ်ပူမိတယ်လို့ချန်နိုင်းသားများဒီမိုကရေစီဖွဲ့ချုပ် SND ဒုတိယဥက္ကဋ္ဌတက်ဦးဆိုင်ညွန့်လင်ကပြောပါရယ်2018ခုနှစ်နိုဝင်ဘာလ3ရက်နေ့ကပြုလုပ်တဲ့ကြားဖြတ်ရွေးကောက်ပွဲမှာမန္တလေးတိုင်းဒေသကြီးချန်တိုင်းသားလူမျိုးရေးရာဝင်ကြီးနေရာအတွက်အနိုင်ရရှိခဲ့တဲ့NLD ပါတီမှဦးဆိုင်ပန်းဆိုင်ခေါ်ဦးဆိုင်ထွန်းစိန်ခေါ်ဦးကျော်စိန်ရဲ့ရွေးကောက်ပွဲကာလအသုံးစရိတ်တွေနဲ့ပတ်သက်လို့ SND ပါတီရဲ့ကံကွက်မှုတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပယ်ချခဲ့တာတွေနဲ့ပတ်သက်လို့ဇွန်လ25ရက်နေ့ကရန်ကုန်မြို့မှာရှိတဲ့ SND ဌာနချုပ်ရုံးမှာသတင်းမီဒီယာတွေကိုရှင်းလင်းရမှာဦးဆိုင်ညွန့်လင်ကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။အနိုင်ရသူရဲ့ရွေးကောက်ပွဲကုန်ကျစရိတ်ကိုကြီးလိုက်တော့အရန်ကိုနည်းလုံးနေတာကြောင့်ပြန်စည်းစစ်လိုက်တဲ့အခါမဲဆွယ်ဖို့သွားတဲ့လူအုံနဲ့အသုံးစရိတ်ကမမြတ်မတဖြစ်နေတာကိုကန့်ကွက်လွှာမှာထဲကန့်ကွက်ခဲ့ကြောင်းအဲ့ဒီအပေါ်တစ်ဖက်ကပြန်လည်ထူးချေတဲ့အခါမှာတော့ဒါဟာပါတီရဲ့မူဝါဒရဖြစ်ပြီးပါတီအနေနဲ့ကိုယ်တိုင်လောင်းကိုဝင်တော့ဝင်ဖို့မဖြစ်ရအောင်သွားရောက်ဝင်းရံသူတွေအနေနဲ့ကိုယ်စိမ့်နဲ့ကိုယ်သွားရောက်ဝင်းရံကြတာဖြစ်လို့ကုန်ကြစည်းကိုမထည့်သွင်းခြင်းသာဖြစ်တယ်လို့ထူးချေခဲ့တဲ့အပေါ်ကော်မရှင်ခုံရုံးဘက်ကထူးချေချက်ကိုမှန်တယ်ဆိုပြီးလက်ခံခဲ့တယ်လို့ SND ထံမှသိရပါတယ်။အခုလို့ဆိုရင်2020ရွေးကောက်ပွဲမှာပါတီတွေကကိုယ်ပါတာမူဝါဒထုတ်ပြန်ပြီးဝင်းရံသူတွေရဲ့ကုန်ကြစည်းကိုထမ်းမတွက်ခဲ့ရင်ရွေးကောက်ပွဲကော်မရှင်ကလက်ခံတော့မဲ့သဘောမျိုးဖြစ်နေလို့စိတ်ပူပန်မှုတွေဖြစ်ရတယ်လို့ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SND ဒုတိယဥက္ကဋ္ဌတက်ဦးဆိုင်ညွန့်လင်ကပြောရတယ်။လာမယ့်2020ရွေးကောက်ပွဲမှာနိုင်ငံရေးဝင်ရောက်ရှင်ပြန်မဲ့နိုင်ငံရေးပါတီတွေကကိုယ်ပါတာကိုကိုယ်မူဝါဒတွေကိုထုတ်ဖို့ချော့ပြောကြမယ်။ပြီးတော့ကုန်ကြစည်းတွေကိုလည်းထည့်ချင်မှထည့်တော့မယ်။ဝင်းရံသူဆိုတော့မထည့်တော့ဘူးပေါ့နော်။ရေဆိုပြီးတော့လူရွေးကောက်ပွဲကုန်ရစီဒီမှာမမကန်တူလာမယ်ဆိုရင်2020မှာပြောတာเนาะဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ဖြစ်ကြမလဲဘယ်လိုလုပ်ကြမလဲဆိုတဲ့အယူအဆတွေအများကြီးရှိလာပါတယ်ဒါကိုကျွန်တော်တို့စိတ်ပူပါတယ်ငွေများရင်မဲနိုင်တဲ့သဘောမျိုးဖြစ်မှာကိုကျွန်တော်တို့စိတ်ပူပါတယ်ငွေမတတ်နိုင်တဲ့ပါတီတွေကမင်းနေနေပဲရပြီးတော့ငွေရနိုင်တဲ့လူတွေကဝန်ရလူတွေကနေတစ်ဆင့်ဇေယျနဲ့ထက်မတွေ့ဘူးဆိုတော့ตาซี้ยะเนี่ยตะบูဖြစ်သွားมาစိတ်ပူပါတယ်ဒါကိုကျွန်တော်ဒီနေ့ခုံပြီးတော့ရှင်းလင်းရင်းဖြစ်ပါတယ်အဲယူကောဝဲဒီမှန်ချက်ထဲမှာငွေများတဲ့လူကမဲရတာမျိုးမဖြစ်အောင်တရားမြတ်တတ်တာဖြစ်အောင်ဆိုပြီးတော့ယူကောဝဲကုန်ကြစီကိုအမြင့်ဆုံးတတ်မှတ်ထားတာအားလုံးတပြေးညီတတ်မှတ်ထားတာဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးကုန်ကြဝင်းရံလူတွေကုန်ကြစီအတူတူသွားတယ်နော်ကုန်ကြစီကကိုယ်စရလောကသူသက်ဆက်မထိုးရဘူးမထိုးရတဲ့အတွက်သူ့ကုန်ကြစည်းကမထည့်ဘူးဆိုရင်ကျန်တဲ့လူတွေကကြိုက်တဲ့လောက်သုံးဆိုရင်တော့သက်ဆက်များတဲ့လူကနိုင်ပါလိမ့်မယ်ဆိုတော့ဒီငွေကြေးသုံးဆွဲမှုပြုတဲ့အခါမှာတရားမြတ်မြတ်တတ်တာမဖြစ်တော့ဘူးဆိုတော့အနေထားမျိုးရောက်လာမယ်တရားအဲ့ငွေကြေးရောက်တရားမြတ်တတ်မှုမဖြစ်တော့ဘူးဆိုတော့ဒါဒီ2020မှာတရားမြတ်တတ်တဲ့ယူကုန်ပဲဖြစ်ဒါပြင်အနိုင်ရကိုယ်စားလှယ်ဘက်ကတင်ပြတဲ့ငွေရပြေစာတွေရဲ့ 58.5 ရာခိုင်နှုန်းမှာတစ်စိတ်ကောင်းမကတ်ထားတဲ့အပေါ်လဲ SND ဘက်မှကန့်ကွက်မှုတွေပြုလုပ်ခဲ့ပြီးအဲ့ဒီပေါ်မှာလဲကော်မရှင်ဘက်ကရွေးကောက်ပွဲကုန်ကြစည်းပုံစံရတစ်စိတ်ကောင်းကတ်ဖို့ဖော်ပြထားခြင်းမရှိလို့ကန့်ကွက်ချက်ကိုငြင်းပယ်ခဲ့တယ်လို့လဲ SND ဘက်မှပြောပါတယ်အခုလိုဆုံးဖြတ်ချက်တွေနဲ့ပတ်သက်လို့ဒီကနေ့ဇွန်လ26ရက်နေ့မှာအယူခံတက်သွားမှာဖြစ်ပြီးအခုလိုယူခံဝင်တာဟာနိုင်ချင်းချုံချင်းအတွက်အဓိကမဟုတ်ပဲလောထုံးလုံးနီဖြစ်သွားမှာကိုစိုးရိမ်လာကြောင်းသာဖြစ်တယ်လို့ SND တွဲဖက်တွင်မှုတက်ဦးဆိုင်ကျော်ညွန့်ကပြောပါတယ်တော့အဓိကတော့ပြောချင်တာဒီနေ့ပြောချင်တာ3ချက်ပါခုခဏဝိညာဉ်သူကိုဝိညာဉ်သူရဲ့ဝေထက်သွားဆရာမလို့ဘူးဆိုရဟာအဲ့ဒီဟာကိုဒီတိုင်းပဲဆုံးဖြတ်လိုက်ပြီးပြီဆိုရင်သူကလောထုံးလုံးနီဖြစ်သွားမှာနောက်2020ကျရင်ဝိညာဉ်သူဆိုပြီးပါတီတိုင်းလုံးကြလိမ့်မယ်အဲ့ဒါကိုလက်ခံသလားပေါ့နောက်တစ်ခုကခုခဏပြောတဲ့ငွေစင်းကိစ္စငွေမှာအခွန်တစိတ်ကောင်းမကင်ရောရသလားပေါ့တကယ်ရသလားပေါ့အဲ့လိုဒါတကယ်လို့ဒီမှုကဒီတိုင်းဆုံးဖြတ်ပြီးတော့ပြီဆိုရင်သူကတည်ကြတယ်မကောက်ဘူးဆိုရင်ဟာ SNL အမှုတော့ကမကောက်ဘူးလေဒါတရားမဲ့ကြည့်ကြည့်မမဟုတ်လားဟုတ်လားမဟုတ်လားဆိုတော့ဒီတိုင်းမဲ့ညွန်ကြားထားတဲ့ဒီ UEC ကပြထားတဲ့ဥပဒေတွေနီးဥပဒေထဲမှာကြတော့အဲ့လိုဖြစ်မနေဘူးဆိုတော့ကအဲ့ဒီဟာတွေပေါ်မှာကြော်လုံပြီးဆုံးဖြတ်ထားတယ်ဆိုရင်နောက်ပိုင်းကျရင်ဘယ်လိုပြောမလဲပေါ့ဒါမှမဟုတ်အဲ့မီးဥပဒေကိုပြင်မလားပေါ့နော်အဲ့လိုဝင်းရံတာဟာဆာငွေစင်းနေကိစ္စအစားနောက်ပြီးတော့ခုခဏပြောတဲ့ပါတီတပါတီကတူထားတဲ့တူမူဝါဒဆိုထုတ်လို့ရတယ်ရွေးကောက်ပွဲဆိုင်ရာဟိုပါပေါ့
ู้เยว่าบ่แคมเปญสายอ่ะ strategy บาญาบ่มหาวิวาสุทุ่งชะไล่ดาสุ SNN นี่ก็ทุ่งเหมือนเอาไปได้เอ้าสรุปก็ไอ้นี่ปาร์ตี้ตะคู่เยทุ่งเปลี่ยนฉักอ่ะยูอีซีโจลงย่องยะดล่ะสุดะเมคอนเลยชื่อหายอดิก็ไอ้น่ะจันเราอ่ะเมชินน่ะไอ้น่ะแหละเมชินน่ะမြန်မာဒီမိုကရေစီအဖွဲ့ချုပ် NLD ကိုယ်စားလှယ်လောင်းအနေနဲ့လူအများပြားနဲ့မဲဆွယ်မှုတွေပြုလုပ်ခဲ့ပေမဲ့ရွေးကောက်ပွဲကုန်ကြစရိတ်စည်ရင်တင်ရမှာကျပ်55သိန်းကျော်သာတင်ခဲ့ပြီး SND ကိုယ်စားလှယ်လောင်းအနေနဲ့တော့ကျပ်သိန်း80ကျော်တင်ခဲ့တာဖြစ်တယ်လို့ SND ဘက်မှဆိုပါတယ်2018ခုနှစ်ဂျားပြတ်ရွေးကောက်ပွဲမှာမန္တလေးတိုင်းဒေသကြီးချန်တိုင်းရင်သားလူမျိုးရေးရာဝန်ကြီးနေရာအတွက် SND ကိုစားပြုဝင်ပြိုင်ပြီးရှုံးနေခဲ့တဲ့ဒေါ်နန်းထွေးမုံကလည်းအယူခံဝင်ရတာနဲ့ပတ်သက်လို့အခုလိုပြောပါတယ်ကျမတို့ဒုက္ခကပြောတာကျမရှုံးတာပြဿနာမရှိဘူးဒါပေမဲ့ဒီဒီလိုတိုင်းသွားမယ်ဆိုလို့ရှိရင်ဒါမဲ့ရွေးကောက်ပွဲ2020လို့ဒါမဲ့လာမဲ့ရွေးကောက်ပွဲတွေမှာကုမူဝါဒနဲ့လာမယ်ဆိုလို့ရှိရင်ဥပဒေနဲ့မညီတော့ဘူးအဲဆိုပြဿနာအများကြီးဖြစ်လာတယ်လေအားလုံးနဲ့ဆိုင်တယ်ဆိုပြီးတော့ကျမတို့ဇီဝေးမှာအဲ့လိုလေလက်ရှိရွေးကောက်ပွဲဥပဒေအရကိုယ်စားလှယ်လောင်းတဦးဟာမဲဆွယ်စည်းရုံးစည်းအများဆုံးကျပ်သိန်း100သာသုံးဆွဲခွင့်ရရှိမှာဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့လက်ရှိမှာတော့အဲ့ဒီလိုသတ်မှတ်ထားမှုပေါ်နည်းတယ်ဆိုပြီးပြောဆိုမှုတွေရှိနေလို့ပြန်လည်စီစဉ်နေပြီးဘယ်လောက်တိုးမယ်ဆိုတာတော့မသိရသေးဘူးလို့ရွေးကောက်ပွဲကော်မရှင်ဘက်ကပြောကြားထားပါတယ်။